အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့2023အတွက် Redmi ကနေပြီးတော့ budget flagship killer အနေနဲ့ပထမဆုံးထွက်ရှိလာတဲ့ Redmi K60 လေးကို unboxing လုပ်ပြီးတူတူကြည့်မှာဖြစ်ပါတယ် Redmi K60 လေးဟာ K series ကြိုက်နေတဲ့ user တွေအတွက်အလိုချင်ဆုံးဖုန်းစင်းထဲမှာပါလာနိုင်တဲ့ဖုန်းတစ်လုံးဖြစ်လာနိုင်ပါတယ်။ဘာလို့လဲဆိုတော့ Snapdragon ရဲ့အကျန်းစား SoC တွေမှာပါဝင်တဲ့ 8 Plus Gen 1ကိုအသုံးပြုပေးထားပြီး performance ဘိုင်းအနေနဲ့ကောင်းပါတယ်ဆိုတဲ့8 Gen 1 SoC ထက် CPU GPU performance တွေမှာ 30% ပုံမမြန်ဆန်စွာဆောင်ရွက်နိုင်ပြီးတော့ပါဝင်လာတဲ့ 8 Plus Gen 1ရဲ့စမ်းဆောင်ရည်တွေကိုအကောင်းဆုံးထုတ်ယူနိုင်ဖို့အတွက် FreeS 2.2 နည်းပညာကိုလည်းထည့်သွင်းပေးထားပါသေးတယ်။ဖုန်းရဲ့ storage ဘိုင်းအတွက်ကတော့ UFS 3.1 LPDDR5 တို့ကိုအသုံးပြုပေးထားရုံသာမကပဲအကျန်းစားစွမ်းဆောင်ရည်တွေကိုအသုံးပြုနေတဲ့အချိန်မှာထွက်ရှိလာနိုင်တဲ့အပူချိန်ကိုအကောင်းဆုံးထိန်းညှိပေးနိုင်ဖို့အတွက် Redmi K series ထဲမှာအကြီးဆုံးလို့ပြောလို့ရနိုင်တဲ့ 9000mm square ရှိတဲ့ Vapor Chamber Cooling System ကြီးပါဝင်လာတာဟာအားရစရာကောင်းတဲ့အချက်တစ်ခုဖြစ်ပါတယ်။ display ဘိုင်းအနေနဲ့လည်း 6.67 inch OLED display 2K resolution ကိုကြီးကျူးခံစားနိုင်မှာဖြစ်ပြီးတော့ peak brightness 1400 nit HDR template DCI-P3 Dolby Vision တို့ support ပေးမှာဖြစ်တယ်လို့ refresh rate အနေနဲ့ 120Hz လင်းရောက်နေတဲ့အချိန်သို့မဟုတ်ညပိုင်းဖုန်းကိုအသုံးပြုတဲ့အခါမှာမျက်လုံးကိုထိရောက်ဆုံးကာကွယ်ပေးနိုင်မှုအတွက်PWM dimming technology gaming experience level ကိုအကောင်းဆုံးပေးနိုင်မှုအတွက် 418Hz touch sampling rate ပါဝင်တာဟာလည်းဒီဖုန်းရဲ့အားသာတဲ့အချက်တစ်ခုဖြစ်ပါတယ် performance ဘိုင်းနဲ့ display ဘိုင်းအရန်ကောင်းပြီးတော့ battery သေးနေမယ်ဆိုရင်လည်းစိတ်မပူပါနဲ့ K60 မှာတော့ 5500mAh battery ကိုထည့်သွင်းပေးထားပြီးတော့ပုံမှန်သုံးမဲ့ user တယောက်အနေနဲ့ 2day AC သုံးလို့ရနိုင်မှာဖြစ်တယ်လို့ 67W turbo charging စနစ်ပါဝင်ပြီးတော့ K series တွေမှာမတွေ့ရသေးတဲ့ wireless charging 13W ကိုလည်း K60 မှာထည့်သွင်းပေးထားတာဟာတကယ်မိုက်လာတဲ့အချက်တစ်ခုဖြစ်ပါတယ်ဖုန်းရဲ့ security ဘိုင်းမှာလည်းရခင် K series တွေကကျွန်တော်တို့မကြည်နပ်ခဲ့တဲ့ side mount fingerprint အစား under display fingerprint ကိုအသုံးပြုပေးထားတာဟာလည်းအကြိုက်တွေ့စေမယ့်အချက်ထဲကတစ်ခုဖြစ်နိုင်ပါတယ်ကင်မရာဘိုင်းအနေနဲ့ကတော့ travel camera setup ဖြစ်ပြီးတော့OIS support ပေးထားတဲ့ 64 megapixel main camera 8 megapixel ultra wide lens 2 megapixel macro camera တို့ပါဝင်ပြီးတော့ selfie camera အနေနဲ့16 megapixel ပါဝင်မှာဖြစ်ပါတယ် K series ရဲ့ထုံးစံတိုင်းကင်မရာဘိုင်းမှာအရန်မျှော်လင့်လို့မရနိုင်ဘူးဆိုပေမဲ့လည်း computational photography ကိုအကောင်းဆုံးထောက်ပံ့ပေးနိုင်ဖို့အတွက် Xiaomi Image Brain 2.0 နည်းပညာထည့်သွင်းပေးထားသလိုဗီဒီယိုရိုက်မယ်ဆိုရင် 8K 24fps K60 မှာရိုက်နိုင်အောင်မှာဖြစ်ပါတယ်ဗီဒီယိုတွေဓာတ်ပုံတွေရိုက်ကူးတဲ့အခါမှာ shaky ဖြစ်တဲ့နှုန်းကိုလျှော့ချနိုင်မှုအတွက် OIS EIS တွေနဲ့ထောက်ပံ့ပေးမှာဖြစ်တယ်လို့မီတွဲ series တွေမှာတွေ့ရတဲ့ Cyber Focus နည်းပညာကလည်း K60 မှာအသုံးပြုနိုင်အောင်မှာဖြစ်ပါတယ် Sound System ဘိုင်းအတွက်ကတော့ Dual Stereo Speaker Dolby Atmos ပို့ပေးမှာဖြစ်တယ်လို့ Haptic Feedback အကောင်းဆုံးရရှိဖို့အတွက် 8AZ Linear Motor Bluetooth 5.3 Infrared Remote Control တို့ကိုထည့်သွင်းပေးထားပါသေးတယ်အဲဒီတော့ Camera Sensor ကလွဲပြီးအကောင်းဆုံးပါဆိုတဲ့ hardware spec တွေပါဝင်တာများတဲ့ K60 လေးဟာအပြင်မှာဘယ်လိုအနေထားရှိတော့အတူတူကြည့်လိုက်ရအောင်ပါRedmi K60 ပါဒီအင်ဂျင်တာလေးပါပါမယ်ဆီလီကွန်ပါပါမယ် K60 ပါ67W charging က Type C ကျိုးပါပါမယ် Dual SIM ထည့်သွင်းအသုံးပြုနိုင်မှာဖြစ်ပေမဲ့ memory card ကတော့ထည့်လို့ရမှာမဟုတ်ပါဘူး Redmi K60 လေးရဲ့ back cover အသားနာလေးပါ glossy glass ပုံစံမျိုးပြုလုပ်ပေးထားပေမဲ့ glass တော့မဟုတ်တော့ဘူး glossy ဖြစ်တာနဲ့ညီလက်ပွေရလေးနည်းနည်းထင်နိုင်တယ်ကင်မရာအနေနဲ့64 megapixel main camera 8 megapixel ultra wide lens 2 megapixel macro camera ပါပါတယ်နောက်က flat design မဟုတ်ဘဲနဲ့ခုံးပေးထားတာဖြစ်တဲ့အတွက်ဖုန်းကိုပိုပါတယ်လို့ထင်ရစေပြီးတော့လက်ထဲမှာကင်ရင်လည်းတော်တော်အဆင်ပြေတဲ့အနေအထားကိုတွေ့ရပါတယ်အပေါ်ဘက်ချမ်းမှာတော့ speaker IR blaster mic တစ်လုံးပါမယ်ဘေးဘက်ချမ်းမှာတော့ volume up down power button အောက်ဘက်ချမ်းမှာတော့ speaker type C port mic SIM port တို့ပါဝင်ပါတယ်နှစ်ချက်ပေါက်ပါဝင်ခြင်းတော့မရှိပါဘူးကျွန်တော်ဒီဘက်ချမ်းမှာတော့လုံးဝ plain ပါ big quality အသားနာအားလုံးဟာ K60 E လေးနဲ့သွားဆင်တယ်ဖုန်းရဲ့အထူအနေနဲ့ 8.59mm ရှိပြီး9500 battery ပါဝင်တယ်ဆိုပေမဲ့အရင်ကြီးထူတယ်ဆိုတဲ့ခံစားချက်တော့မရဘူးအဓိကကတော့နောက်က cap body လုပ်ပေးလိုက်တာဟာကင်လို့တွယ်လို့အဆင်ပြေတယ်လို့ဖုန်းကိုလည်းပူပါတယ်လို့ခံစားရစေပါတယ်ကင်မရာဘန်လေးကတော့မဆိုစတော့နည်းနည်းလေးပဲထွက်တာကိုမြင်တွေ့ရမှာဖြစ်ပါတယ် selfie camera ကတော့ 16 megapixel selfie camera ဖုန်းရဲ့ display အနေနဲ့ 6.67 inch OLED 2K resolution 68 billion showing color လောက်နိုင်ပြီးတော့ 120Hz refresh rate support ပေးပါတယ်ဆက်ရဆန်းဆောင်ရည်ပိုင်းအတွက်ကတော့
Snapdragon ရဲ့အမိုက်စား8 Flat Gen 1ကိုတက်ဆင်ပေးထားပါတယ်ကျွန်တော်အခု K50 ကစပြီးတော့ဒီ K60 series မှာလည်း 2K resolution သုံးပေးထားတာဖြစ်တဲ့အတွက်ကြီးတောက်ချင်းရုပ်ထွက် PPI အနေနဲ့ဆိုလဲ526 PPI ဆိုတော့အရင်ကျွန်တော်ညံ့ညောတဲ့ပုံရိပ်အရည်အသွေးကိုရတယ်စက်ကကျွန်တော်တို့ 2K ရတာမှန်ပေမဲ့သူက default ပါလာတာ Full HD Plus နဲ့ပဲပါလာတယ်ပေါ့ကျွန်တော်တို့က battery ပိုကြာခံခြင်းနဲ့အပူနည်းနည်းတက်တာခြင်းနဲ့ဟေးဆိုရင်တော့ Full HD Plus နဲ့ပဲသုံးပေါ့ဒါမှမဟုတ်ဘူးကိုကလုံးဝအမိုက်စားရုပ်ထွက်ကိုပဲကြည့်ခြင်းနဲ့ဘာညာဆိုရင်တော့ WQHD နဲ့သုံးပေါ့ဗျာအဲ့ဒါဆိုရင်တော့ပူညံ့ညောတဲ့ရုပ်ထွက်တွေကိုကျွန်တော်တို့ကခန်းစားရမှာဖြစ်ပါတယ် Basic Google Service တခါတည်းပါဝင်တာဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ Global change ရမလို့ပဲနဲ့ Google Service တွေကိုအဆင်ပြေပြေအသုံးပြုနိုင်မှာဖြစ်ပါတယ်အဓိကတော့ကျွန်တော်တို့ဒီဖုန်းရဲ့အပူချိန်တွေဘယ်လောက်စွမ်းဆောင်ရည်ကောင်းတာတော့ကတော့ကျွန်တော်တို့နောက်ရက်မှာတေချာ test လုပ်ပြီးမယ်ပေါ့ဒီနေ့ကတော့ unboxing လုပ်ပြီးတော့ကြည့်တဲ့အနေအထားတစ်ခုပဲနောက် MIUI 14 သုံးလို့ရတဲ့အတွက်ကျွန်တော်ဒီလိုပေါ့နော် widget တွေအကုန်လုံးဒါ edit folder ဘာညာအကုန်လုံးလုပ်ရတယ် security ဘိုင်းအတွက်ကတော့ under display fingerprint ပါဝင်လာတာဟာ K60 သုံးမဲ့ user တွေအတွက်ပိုသဘောကျစေတဲ့အချက်တစ်ခုဖြစ်မှာပါသူဟိုဟာတော်တော်လက်လက်အလုပ်လုပ်တာတွေ့ရပါမယ်ဒီမဲ့0.2 second တွင်ပွင့်မယ်ပေါ့နော်ကင်မရာထဲမှာပါတဲ့ feature လေးတွေကျွန်တော်တို့ကြည့်အောင်ပေါ့နော်ကင်မရာကတော့64 megapixel main camera ပါတာပေါ့အဓိကအားရတဲ့အချက်ကတော့ကောင်းတာမကောင်းတာဆိုတာထက်ပေါ့နော်အမိုက်တာကျွန်တော်တို့ 8K movie တွေကို K60 နဲ့ရိုက်လို့ရတယ် 4K ဆိုရင် 30fps 4K 16fps ရတယ်နောက် Full HD 16fps Full HD 13fps 720p 30fps ရတယ်ပေါ့ဗီဒီယိုရိုက်တဲ့အခါမှာ shake မဖြစ်ဖို့အတွက် steady move ဖွင့်ပြီးတော့ရိုက်မယ်ဟေးဆိုရင်တော့ 1080p 13fps နဲ့ပဲရိုက်လို့ရမယ်ပေါ့တကယ်လို့ကိုကဗီဒီယို resolution ကောင်းကောင်းနဲ့ရိုက်ချင်ရင်တော့ stand ထောင်ပြီးတော့ 8K တွေ 4K တွေနဲ့ရိုက်ရင်တော့ပိုကောင်းတဲ့ result တွေကိုရနိုင်တယ် Pro မှာတော့ raw photo ပါဝင်လာခြင်းမရှိဘူးပေါ့နော်ဒါကျွန်တော်တို့ update မှာများပါမလားတော့မသိဘူး raw photo ပါလာရင်တော့ပိုမိုက်တာပေါ့ဗျာဗီဒီယိုကိုကျွန်တော်တို့ selfie မှာဆိုရင်တော့ 1080p 16fps ရိုက်လို့ရပါတယ် portrait mode night mode မိုးမှာပါတဲ့ feature တွေအနေနဲ့64 megapixel short video panorama vlog slow motion time lapse နောက် sticker avatar movie effect AI watermark long exposure dual video ကလုံးဆိုတော့တော်တော် feature စုံတယ်ပေါ့ကျွန်တော်တို့ဒီ studio ထဲမှာဆန်းရိုက်ကြည့်တဲ့ပုံလေးတွေမှာတော့ရလာတဲ့ result တွေမှာရလာတဲ့ဒီ color အယောင်သွေး production တွေဟာတော်တော်အဆင်ပြေတဲ့အနေအထားတစ်ခုမှရှိရပေါ့နော်နောက် contrast တွေရောဒီ saturation တွေရောလုံလောက်အနေအထားမှရှိရပေါ့အပြင်မှာတော့ကျွန်တော်တို့နည်းနည်းလေးရိုက်တဲ့ပုံလေးလည်းထည့်ပြပါမယ်တော်တော်အဆင်ပြေတယ်ဗျ selfie portrait ကလည်းကျွန်တော် studio ထဲမှာမီးအောင်နဲ့ရိုက်တဲ့အနေအထားမှာတော့တော်တော်တက်ရထွက်တယ်နောက်ဒီ skin tone ပေါ့နော် skin tone တွေပြင်တာလည်းအဆင်ပြေတယ်ဆိုတာမျက်နှာကြီးကပြင်ထားတယ်ဆိုတဲ့အနေအထားမှာမရှိဘဲနဲ့တော်တော်ကောင်းတဲ့ result ကိုရတယ်ကင်မရာပုံတွေတော့ကျွန်တော်နည်းနည်းအောက်ကိုဆင်းပြီးတော့ခဏရိုက်ပေးလိုက်တယ်ပေါ့နော်ရိုက်ပေးလိုက်တဲ့အချိန်မှာရလာတဲ့ result အနေနဲ့သူ့ရဲ့ color contrast တွေပါတွေက main camera 64 megapixel က detail လေးကောင်းတယ် contrast နောက် color saturation လည်းတော်တော်မိုက်တယ်အရင်ကြီး over saturated ဖြစ်တဲ့ color မသွားဘဲနဲ့ true tone ဘက်ကိုသွားတယ်ပေါ့နော်ရတဲ့ result လေးတွေကနောက်ပုံမှန်ဒါကျွန်တော် portrait တွေကိုယ့်အနေကိုရိုက်ကြည့်တဲ့အနေအထားတစ်ခုမှလည်းမစိုးဘူးအဓိကကောင်းတဲ့အချက်ကဒီကျွန်တော်တို့ရိုက်ပြီးရင်ဗျာ detail ရတယ်ဗျာကြီးလေးလင်း clear ဖြစ်တယ်ဆိုတဲ့မှုကိုရတယ် flagship level camera တွေလောက်မကောင်းဘူးဆိုပေမဲ့ဒီကျွန်တော်တို့တနည်းကစမ်းခဲ့တဲ့ Mi 12 Lite ထက်ကတော့သူ့ရဲ့ portrait ပုံတွေရိုက်တဲ့နေရာမှာကြည်လင်ပြတ်သားမှုရတာကိုတွေ့ရတယ် K60 မှာပါဝင်တဲ့ camera sensor တွေကအရင်မကောင်းဘူးဆိုပေမဲ့ software optimization လုပ်ပြီးမဲ့ Xiaomi Image Brain 2.0 လေးဟာတော်တော်အလုပ်ဖြစ်တယ်လို့ပြောလို့ရတယ် Redmi K60 ရဲ့ display ဘိုင်းအနေနဲ့ကျွန်တော်တို့ဘာမှအပြစ်ပြောစရာမရှိအောင်ဆင်ပြေတယ်ဘာလို့လဲဆိုတော့ဒီဈေးဝန်းကျင်ပေါ့နော်ဒီဈေးဝန်းကျင်တန်းထဲမှာကောင်းတယ်ဆိုတဲ့ display ထဲမှာပါဝင်ပါတယ်ဒါကျွန်တော်တို့ brightness တောင်အဆုံးထိမတင်ရသေးဘူးเนาะကျွန်တော်brightness ကနည်းနည်းလေးပဲတင်ထားတယ်လားเนาะအရင်တင်ရင်ဒီလိုဖြူသွားပြီလို့တွေ့လားအဲ့တော့တော်တော်ကိုအဆင်ပြေတဲ့ display တစ်ခုလို့ကျွန်တော်တို့ပြောလို့ရပါတယ်เนาะဒီပါတဲ့ PPI လည်းကောင်းတယ် viewing angle ရလည်းအများကြီးရတယ်ဒီ color တွေ contrast တွေ progression လုပ်ပြီးနိုင်တဲ့ panel ရဲ့ result ကတော့ကျွန်တော်တို့သဘောကျတဲ့အထင်မှာပါပါတယ်တော်တော်လေးကောင်းပါတယ်ကြည့်လိုက်အောင်ပေါ့နော်ကျွန်တော်တို့
Dolby Vision ပါတယ်เนาะကျွန်တော်ဒီမှာအများကြီးပဲသူ feature တွေအများကြီးပါတယ်ဒီမှာဖြူမဲတွေပါတယ်ပြောင်းပလိုက်လို့ရတယ်ဟဲ့လား panel quality နဲ့ကဲပါအဲ့တော့ display ကတော့လုံးဝစိတ်ကြည်နေစရာကောင်းတဲ့ display တစ်ခုလို့ပြောလို့ရတယ် speaker ဘိုင်းနဲ့ပတ်သက်ပြီးပြောမယ်ဟိလေကျွန်တော်နားထောင်နေရပေါ့နော်ဒါမဆန်းလေးခင်ပါဘူးသူ speaker တော်တော်မိုက်ရောပေါ့သူကျွန်းမိုင်ဟာမိုင်ကာတော်လို့ကျွန်းမိုင် JBL လို့မပါလေပါလာတဲ့ဒီ speaker နှလုံးဟာတော်တော်အဆင်ပြေနဲ့နားထောင်လို့ရတာနောက်ကြီးလင်းပြသားမှုရှိတာ bass stand တွေကောင်းတာကိုတွေ့ရပါတယ်ဟောဆိုခုနကနားထောင်နေတယ်မနော်K60 ကိုကျန်တာတာထောင် display ရုပ်ထွက်ပိုင်းနဲ့အတန်ပိုင်းကတော့တော်တော်ကိုမိုက်တဲ့ကောင်းတဲ့အထက်မှာပါတဲ့ဖုန်းတစ်လုံးလို့ပြောလို့ရပါတယ် Redmi K60 လေးကိုဒါ unboxing လုပ်ပြီးတော့ first impression အနေနဲ့ပြောပြရမယ်ဆိုရင်တော့ကျွန်တော်တို့ဒီဖောက်ခဲ့ဘူးတဲ့ K60 K50 K40 ပေါ့နော်အဲ့ဒီဟာတွေအားလုံးထဲမှာဒီကောင်ကဟို performance ဘိုင်းမှာလည်းလုံးဝon the door ထဲမှာပါတယ်လို့ပြောလို့ရတဲ့ဖုန်းတစ်လုံးဖြစ်သူ display ဘိုင်းနောက် speaker ဘိုင်းတွေလည်းစိတ်ကြည်နေစရာကောင်းတယ် Apple Mirror Flagship killer ဖုန်းလို့ဆိုလာအောင်ပါဝင်တဲ့ feature တွေတော်တော်များများစုံလင်းပါဝင်တဲ့တစ်ချက်ရှိတာဒါ IP rating ဘာညာမှာပါတာပဲပေါ့ဟိုကလည်း charging ပါဝင်လာတာလဲဒီဖုန်းကိုပို့ပြီးတော့ perfect ဖြစ်စေတယ်လို့ under display fingerprint ကလည်းကျွန်တော်တို့အကြိုက်တွေ့စေတယ်ပေါ့နော်ကင်မရာနဲ့ရိုက်တဲ့ပုံတွေမှာလည်းအဆင်ပြေတဲ့ပုံရိပ်တွေကိုထွက်တယ်ဝါးကနေတာမဖြစ်မဲ့ရိုက်လာတဲ့ပုံရိပ်တွေကလက်ခံလို့ရတဲ့အနေအထားတစ်ခုမှရှိတဲ့ပုံတွေကိုရတယ်စမ်းဆောင်ရည်ပိုင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ပါတဲ့ SoC ကတော့ကောင်းပြီသားဒါပေမဲ့ကျွန်တော်တို့တကယ်ဆိုတဲ့အချိန်မှာဘလောက်ခံနိုင်ရှိတော့ကတော့စမ်းပြီးတော့မှကျွန်တော်တို့အသေးသေးပြန်ပြောပေးပါမယ် Apple Mirror Flagship killer တစ်လုံးရှာနေရင်တော့ K60 လေးလည်းဈေးကွက်ထဲမှာရောက်နေပြီလို့ပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing လေးကိုဒီမှာအဆုံးသတ်ပါမယ်အားလုံး bye bye ပါခင်ဗျာ